အလုံးမင်္ဂလာပါကျွန်တော်ရဲ့ channel ရနဲ့ပြန်လည်ကြိုဆိုလိုက်ရပါတယ်အဒီမနေ့မှာဆိုလို့ရှိရင်တော့ဒီမနေ့ကသတင်းထူးသတင်းဦးတွေမကြည့်လိုက်ရတဲ့တူတွေအတွက်ပထမဦးဆုံးအနေနဲ့သတင်းထူးသတင်းဦးလေးတွေကိုကျွန်တော်အရင်ဆုံးပြောပြပါမယ်ပေါ့နော်ဆိုပထမဦးဆုံးအနေနဲ့ဒီမနေ့ကဒီမြောက်ဦးမြို့ကူတဲ့အေအေကတင်းပိုက်ပြီးနောက်စစ်တပ်ခမရ
นอตริงกาบาเลซอลูชั่นเนาะดิยะคันตะรออีกาติ้งไปท่าเดจ่อรอมิวเนี่ยกีซับปะนัดดิตะรากูสึกกองสีกาเลจองเพชรบงขွေလို့ကျွန်တော်သိရှိရပါတယ်အပြီးလို့ရှင်စစ်တွေမြို့အဝံမင်းချောင်းတရာကိုလည်းစစ်ကောင်စီကမန်းခွေဖြက်စီခဲ့လို့ကျွန်တော်သိရှိရပါတယ်ဘောနော်ဆိုတော့အခုချိန်မှာဆိုလို့ရှင်တော့စစ်တွေမြို့ဒီရခန့်တရာအေကလာတိတ်မှာစိုးရင်အတွက်ကြောင့်မလို့ဘောနော်စစ်တွေမြို့အဝံတရာကိုလည်းဒီစစ်ခွေတွေကဖြက်စ
ဦးဆုံးအနေနဲ့ကျွန်တော် train to train ကောင်းတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်။ပြီးလို့ရှိရင်ဘောမရရဲ့ပေါက်ကွေးတန်ကိုကျွန်တော်တို့အားရပါရနားထောင်ကြည့်ကြရအောင်ပေါ့နော်။ကိုရှုံးရင်ရှုံးတယ်ပေါ့ကိုရှုံးရင်ရှုံးတယ်ပေါ့ကိုတိမ်းမှန်မြန်ကြီးတာလည်းသူတို့ရှုံးနေပြီဆိုရင်ငြိမ့်နေတာငြိမ့်နေတာအဲ့ဒါကြောင့်မလို့လည်းပဲပြည်သူလူထုကဒီမြန်မာနိုင်ငံရဲ့ပြည်ကြားရေးဌာနကိုအယုံကြည်မရှိတာဒါတွေပါတယ်အယုံကြည်မရှိတာအဲ့ဒါတွေပါတယ်ပြည်ကြားရေးဌာနကကိုရှုံးရင်ရှုံးတယ်ပေါ့တပ်မတော်ကရှုံးရင်လည်းရှုံးတယ်ပေါ့ရှုံးတယ်ပေါ့တပ်မတော်ကနိုင်ရင်လည်းနိုင်တယ်ပေါ့ဗျာတကယ်တမ်းပြောဘယ်နေရာမှာတော့နိုင်တယ်ဆိုနိုင်တယ်ပေါ့ဒါ10ဝဲမှာ2ဝဲလောက်တော့နိုင်ရှိရမှာပေါ့ဗျာကောလင်းမြို့သွားတယ်ကောလင်းမြို့နိုင်ပြီဆိုရင်နိုင်တယ်အကြောင်းချင်ညာလိုက်မြန်မြန်ချင်းညာဒီဟာလေးကအဘိုးမတွေကဇော်မေးလုံးကိုတိတ်ပြောတာနော်ဇော်မေးလုံးအဲ့ဒါမျိုးတကယ်တမ်းနိုင်ပြီဆိုပါတကယ်မနိုင်သေးဘဲနဲ့လည်းနိုင်တယ်လို့မကြေညာဘူးဒါမျိုးပေါ့ဗျာအရှုံးရင်ရှုံးတယ်ပေါ့ဗျာရှုံးရင်ရှုံးတယ်ကုသမြောက်ပိုင်းမှာဆိုလို့ရှိရင်ခွေးပြေးဝေပြေးပြေးခဲ့ရတာညီမတက်မတော်ကြီးကခွေးပြေးဝေပြေးပြေးခဲ့ရတာတကယ်တမ်းပြောရင်တော့ဟုတ်ကဲ့ဒါမှန်တယ်ဗျာပြေးခဲ့ရတာမဟုတ်ဘူးဂုံသိက္ခာရှိရှိပြေးခဲ့ရတာမဟုတ်ဘူးဗျာခွေးပြေးဝေပြေးပြေးရတာခွေးပြေးဝေပြေးပြေးရတာပလဲဝါမှာလည်းခွေးပြေးဝေပြေးပြေးရတယ်ဗျာပြရတယ်ချင်းပြည်နယ်ကချင်းပြည်နယ်မှာငါချင်းပြည်နယ်မှာရှိနေတဲ့နေရာတွေမှာဆိုရင်လည်းပဲဒါအိန္ဒိယနိုင်ငံတွေကိုခွေးပြည့်ဝင်ပြပြရတာဒါဘောဒါဘောမြန်မာနိုင်ငံမှာလည်းပဲဒါရခိုင်နစ်ဖြစ်နေတယ်အာကျွန်တော်တို့တပ်ပတော်သားတွေခွေးပြည့်ဝင်ပြပြရတာခွေးပြည့်ဝင်ပြပြရတာဗျာကဲဘာတွေများဖုံးကွယ်ကြရှိတဲ့ဒါတွေကတကယ်လည်းပြင်းနေရတာပဲတကယ်ပြင်းနေရတာကဲမပြင်းနိုင်မပြင်းကျင်ဘူးကိုယ်တိတ်ကရှိနေတယ်ဆိုရင်ကိုယ်ကပြတ်သားရတော့မှာကိုယ်ကပြတ်သားရတော့မှာလေဗျာအပြည့်စုံကြီးစောက်ကျယ်နေတဲ့ဒီဗိုလ်ချုပ်စုံမင်းထွန်းတို့ဘာလို့အချိန်လုံးကပြောခဲ့တာပေါ့ဗျာဟာကျွန်တော်တို့ကသူတို့ကိုတကယ်တိုက်ချင်တယ်ဆိုလို့ရှိရင်သူတို့ရှိနေရာတော်သွားစရာမလိုဘူးကျွန်တော်တို့ဘာရှိတဲ့နေပြည်တော်လောက်ကနေပြည်တော်ကနေပြည်အตาလေးထိန်ပစ်လို့ရတယ်ဆိုပြီးအာစောက်ရှိမရှိတယ်ပြောခဲ့ကြတာဘုံတိတ်ခါရှိရှိမပြောကြဘူးဗျာစောက်ရှိရှင်စောက်ရှိမရှိတဲ့ဇာတ်ကားတွေပြောပြီးအခုဒီမနိုင်ငံမှာရှိနေတဲ့စည်ရေးပြခန်းသားတွေမှာပြထားတဲ့အဲဒီလိုလက်နေကြီးတွေဆိုတာအလကဟန်ရေးပြတာဟန်ရေးပြတာဘာတော့ထင်ကြီးစရာမှမရှိဘူးမြန်မာနိုင်ငံမှာရှိနေတဲ့တပ်မတော်ကကျွန်တော်ကမြန်မာတပ်မတော်ကိုမချစ်လို့မဟုတ်ဘူးချစ်တယ်ဗျာမြန်မာတပ်မတော်ကိုအားပေးတယ်တိုးတော်လည်းပဲမြန်မာတပ်မတော်မှာကျွန်တော်တို့ထင်ထားသလောက်ထင်ထားသလောက်ဘာယူချင်းမှမရှိဘူးဘာယူချင်းမှမရှိဘူးမှတ်တယ်ဗျာတကယ်တော့မြန်မာတပ်မတော်မှာဤပညာအရာလည်းပဲဤပညာအရာမှာလည်းဤပညာသာလွန်အင်အားနဲ့လာတိုက်ပါလေလို့ဘုဇုပူကြီးမင်းအောင်လိုင်ကိုရိုက်ကဒီစကားတွေကိုထုတ်ပြောသွားပြီထုတ်ပြောသွားပြီတာဖြစ်တဲ့အတွက်ဒါဤပညာမှာလည်းပဲသဘုံငေါတော်မမိဘူးဆိုတဲ့အစဉ်ဤပညာမှာလည်းသဘုံငေါတော်မမိဘူးနေ့နေ့အစဉ်တန်းမှာလည်းသဘုံငေါတော်မမိဘူးဒီလိုမျိုးတက်ရောက်နေတာပေါ့ဗျာဒီလိုမျိုးတက်ရောက်နေတာဖြစ်တဲ့အတွက်သဘုံတွေကလူပါဝါလို့ရတာပေါ့ဗျာအဲ့ဒီလူပါဝါတဲ့တဲမှာသဘုံတွေလူပါဝါတာကိုခံရင်ခံရင်ဒီကူတိုက်ပြီးရတော့တိုက်ပြီးတိုက်ပြီးရတာမကြခင်မှာအကုန်ကြပါတကယ်တမ်းပြောရင်အကုန်ကြပါရခိုင်ပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးဟာရခိုင်ပြည်နယ်တစ်နေ့ဟောရခိုင်ပြည်နယ်တစ်ခုလုံးမကြရင်တောင်မှရခိုင်ပြည်နယ်မြောက်ပိုင်းကျလားရခိုင်ပြည်နယ်သုံးကျွတချို့လောက်ပဲကြံခဲ့ပဲရခိုင်ပြည်နယ်ကအကုန်လုံးကြမှာမကြခင်အကုန်လုံးကြမှာအခုတောင်မှအကုန်လုံးကြခါနေပြီဗောနော်စစ်တွေလောက်ပဲကြံတော့တာကောနော်ကျွန်တော်တို့ကတော့ဒါကတော့ဆုံးပိတ်ကိုပြောတာပါဗျာသုံးကျွတချို့လောက်ကြံရင်ကံကောင်းသုံးကျွတချို့ရခိုင်ပြည်နယ်ရဲ့သုံးကျွတချို့ရခိုင်ပြည်နယ်တောင်ပိုင်းတော့ကျိုးတချို့လောက်ကြံရင်ကံကောင်းအကုန်လုံးအသိခံရမှာဒီပုံလေးတော့သူအကုန်သိခံရမှာအတက်မတော်သားဘလို့တိုက်ချင်တော့ပါလဲဗျာအတက်မတော်သားဘလို့တိုက်ချင်တော့ပါလဲအာတက်ရမယ့်အင်အားလည်းမရှိဘူးစစ်တီးရဲ့တခါလာလေးရင်လေးနဲ့လာပြီးလှုပ်သွားလိုက်ဆိုပြီးဒီတက်မတော်သားမိသားစုတွေကိုကဲတင်တဲ့နေရာမှာလည်းပဲအတင်တဲ့နေရာမြန်မြန်ဆန်ဆန်နဲ့လုံလုံချုံချုံအလုံးချုံဆုံးအစိတ်ချအောင်နေရာမျိုးကနေပြီးကဲတင်မှုကောင်းတာပါဗျာတကယ်တမ်းလို့ကဲတမ်းဟိုဖြစ်တယ်ဆိုရင်လည်းပဲအခုရွာတွေမှာရွာတွေကနေလမ်းပစ်တယ်လို့ကတော့ကြားတယ်အပြစ်တဲ့ရွာတွေချပါလားတကယ်တမ်းပြောတယ်ဘာမှချတယ်မကြောက်ဘူးအပြစ်တဲ့ရွာတွေကိုချပေါ့ဒီရွာတွေကပြည့်ရင်ဒီရွာပြောတာတော်လေးပေါက်ပြနေကြတယ်နော်ခုတော့ပြောတာလားဗဇက်ကပြောတာလားတော့မသိဘူးဟိုကျွန်တော်တို့ကကြလားစီရင်ပြင့်မဲ့အဖြစ်နဲ့ကျွန်တော်တို့ကိုလာပြီးမတက်ခိုက်သေးသေးများကြလားဒီကြလားဒါကဟိုတာမန်ပြည်သူပဲဖြစ်တယ်တာမန်ရဲသားနေပြည်သူဖြစ်တယ်သို့တော်လည်းကျွန်တော်တို့ကိုဖျားရဲရပြည့်ရင်ဖျားကိုဖျားရဲရပြည့်ရင်ဖျားရဲရပြည့်ရင်အဲ့ဒီဖျားကြောင်းတဲ့အပြည့်အဲ့ဒီကြောင်းဗလီတဲ့အပြည့်အဲ့ဒီဗလီရွာတဲ့အပြည့်အဲ့ဒီရွာကိုစည်ရေးပြတ်မဲ့အဖြစ်နဲ့ကျွန်တော်တို့သဘောထားတယ်ဘုံမရဲ့စောက်ကျင်နေတော့စည်ရေးပြတ်မဲ့အဖြစ်နဲ့တတ်မှတ်ပါတယ်လို့ပြောခဲ့တာလည်းပဲ
เอ้ยบ่จ้องซอแม้เพิ่นบ่จักกันนี่เปล่าเกิดละจ้ะละกันนี่เปล่าเกิดละซีเย็บเป็ดแม้เพิ่นเนี่ยตั้งแม้บาเลยสรุปจริงอะกูยัวเลยเนี่ยเป็ดเลยหลุจ้าเลยไอ้ยัวนี่กูบ่แม้มาแล้วฉิมุ้งล่ะแล้วไม่จ้าอูซีเย็บเป็ดแม้เพิ่นเนี่ยซีเย็บเป็ดแม้เพิ่นเนี่ยตั้งแม้เลยตั้งแม้เลยตั้งแม้ดิฉะบ่อะล่ะမျိုးนี่ก็ปอจริงนี่เนาะมินูบ่มาเนี่ยสอจริงเนาะอะกูจ้ะเนาะจ้ะละกูตั้งแม้ตาพี่เนี่ยตั้ง
อะนี่มาแล้วไม่ปิดอูเปียอะนี่มาแล้วไม่ปิดอูพี่ดาริโกตั้วพี่ชิชิเยดิอยู่นี่ตั้วพี่แกเตียนก็มาแล้วไม่ปิดอู เดี๋ยวเราไม่ได้ละตาชิไล่หลอเนี่ยမျိုးเปียกระดาโหนกาตะกองเสียเราพยาธิเปียนหนองบูราตั้วเราจนเราอ่ะมนาลูลูပြောတာတော့မဟုတ်ပါဘူးตั้วอ่ะดาบี้เลยပဲจิแล้วดําတော့ดาบี้ตาดูดิเดี๋ยวเราผิดนี่แหละจ้าเลยဆိုလို့ရှိရင်တိုင်းမှုတွေချင်းချင်းตั้วมาပေါ့ตั้วပြီးပဲไอ้ยွာนี่ไว้ပေါ့ဗျာတကယ်တမ်းပြောฉ่ပေါ့ไอ้မှာရှိနေတဲ့ตะบงนี่ကိုฉ่ပေါ့ဗျာတကယ်တမ်းပြောနေတော့မင်းတို့ฉ่မှာမချမ်းနေ อ่าจ้ะล่ะปิดูลูลูโหเวกูนี่ต้องเลยจ้ะแล้วเมกูอ่ะเฟกูอ่ะจ้ะล่ะเมเกว่าเฟเกว่าผิดเนี่ยจ้ะล่ะเมเกว่าเฟเกว่าผิดเนี่ยจ้ะล่ะโหดีตับรอก็หลูเนี่ยก็เอซิเนี่ยจนดีนี่เมอตะเรนฐานะนี่จิไล่เลยอ่าจิไล่ตอนแล้วเว้ยไม่เอาเลยอ่ะบาพ่วยไว้ส่วนแล้วเว้ยยางกูนะว่าเบฐานะก็แล้วไม่ติดอูตรุเต็มบ่นี่เต็มบ่อีฉ่าล่ะซอลาเว้ยโหดิเต็มบ่อีฉ่าพ่วยไว้ตัวพ่วยไว้ตัวโหมาผิ
ยาก็เนี่ยตักแกน่ะตีจ้ะอืมตีจ้ะเลยส่วนดีเนี่ยโหตั้วติน่ะบ่เปียกูลงอ่ะเราจะล่ะยะไข่นี่มုံเล้งผิดตรงอ่ะเรามาตั้วได้ล่ะยะไข่นี่มုံเล้งผิดตรงอ่ะเดี๋ยวมုံเล้งจ้าเลยอ่ะนี่ตรงมายาที่อู้รู้ไม่ก้าวได้จ้าเลยอ่ะนี่ตรงมายะไข่นี่ดุข์ยอมมาซูรู้ซุบิยเอ้ยล่ะดาดิก็ไหนไงอี้อ่ะโหบาเว้พี่ๆเนี่ยอ่ะโหบ่ยอมเลยเปีย นามเมย่าแม่กิ๊กซะหมดลุตั้วล่ะกูอ่ะไหนไงอี้อ่ะบ้ามานามเมย่าแม่กิ๊กซะหมดอะคูตั้วอย่างเนาะมาตาปอตั้วมาบ่ดีบ่มาแล้วตู้อะปากกูเฉ็ดชิ้นมาตาปอคั้นเสียชิ้นนี่ไปเนี่ยตู่เลยเนาะอะคูชิ้นมาตั้วจิโลก็ยะคั้นปีนี่กูตั้วจิโลก็มาตาตะคาแท้ปอตั้วมาบ่ดีบ่มาเนาะตั้วอะปากกูตีต้วนให้ปุ๋ยนี่ดิอะลุยกมาดิเว้ลุยกมาดิเว้แกแล้วเอ้ตะเกเรลุยกมาดิดิอ่ะกูลง ตะไกรยารุอานายะตั้วไปลูกสิงกูเอาเล่นไงตาโหเลสอบยิ้มไม่ใส่กูจ้ะล่ะกูเอาเล่นไงตาบลาเป้เตเตอืมกูแท้งดูปี่ตาดิบลาเป้เตเตกูแท้งปี่อ่ะยะชุบชาอานาดิเปียวรอชุบชาอานาไม่ซ้องช้อเยรุอ่าปี่รองซุบ่เปียวกวยเยรุกูปี่รองซุบ่เปียวกวยเนบิตะไกรเปียวอ่าเปียวกวยเนบิตะไกรเปียวเปียวซุบ่เปียวกวยเนล่ะเว้ยเปียวเปียวกวยลงหมดจ้ะล่ะกูกั้นล่ะกูอ่ะเนกูเตเต็งถองตาล่ะอืมกูอ่ะกูอ่ะเนกูกูเตเต็งถองตาล่
ဒီတော့ဘာကြောင့်လဲပြောလို့မပြေဘူးလို့ပေါ့ဗျာကျွန်တော်တို့ပီတူရောမတက်ဘူးမင်းတို့ဘောမရရတော့အသက်ခံရမှာမင်းပြောရမှန်ဒီဘောမပြောရမှန်လေဘောနော်မင်းတို့ဘောမနဲ့စကွေးတွားရင်တော့အသက်ခံရမှာကျွန်တော်တို့ပီတူတွေတွားရင်တော့အသက်မခံရဘူးဒါပဲဟုတ်ပြီဘောနော်ဆိုဘောမရအခုချိန်မှာဆိုလို့ရှိရင်ရခိုင်ပြည်နယ်နဲ့ပတ်သက်မှာတော်လေးကိုပေါက်ကွေးနေကြတယ်ဘောနော်ဆိုဘောမတွေပေါက်ကွေးနေတဲ့ဗီဒီ